Escucho. Vaya, vaya, puse imanes ya. Vaya, yo le enviaba, ¿no? Le enviaba. Ok, va. Diga, chonorugo, o vale de tizine, chonorugo. ตัวติเดอนุปัญญาลีนี่แหละเราเปลี่ยนภิกษุภิกษุมาอู้มาบ่เนาะอนุปัญญาตมะนี่ก็ติสสาพพี่ดูญิณาโหไม่ฉิได้หลูนี่บรรดุเลยกูเราไม่นักก็ส่วนเราเปลยพี่ตัวว่าพี่เราดิอปัญญายุศีหูทุบลุเตเราผู้สร้างผู้สร้างส่วนอนุปัญญาตมะนี่กูค้านซ่าล่ะค้านซ่าล่ะဖြစ်တဲ့အတွက်အဲသူဒီဘာတွေလုပ်နေလဲယုံတယုံတင်မယ်ဆိုရင် ไรดาเนี่ยเล่มပါတယ်ไรดาเล่มပါမှာဒီယုံကိုပြတာကွင့်ရှိတယ်ဒါကျွန်တော်ဟိုပြည်သူတွေလည်းကြီးစုလို့ရမယ်ไรดาเล่มမပါဘဲနဲ့ယုံတင်တယ်ဒါကျွန်တော်တို့ပြတာတယ်ဆိုရင်ဒါဒီဟာတရားမဝင်ပါဘူးသူဒီဘာဖြစ်လဲဆိုတော့อนุปัญญาตมะฤကိုငွေပေးရင်ရတယ်ဆိုပြီးတော့ရုပ်ရှင်အစီယုံเนี่ยပေါင်းပြီးတော့ပတ်စံပေးပြီးတော့ရုပ်ရှင်ပြတာတွင်ကို ဂျုံပိုင်နေနဲ့ပေါင်းပြီးတော့လုပ်တဲ့အတွက်အဲ့ဒီလိုလူမျိုးတွေကြရင်ကျွန်တော်တို့ကနေပြီးတော့ဒီဘက်ကနေပြီးတော့ကျွန်တော်ပြောပေးမယ်အနုပညာသမားတွေအတွက်ကျွန်တော်ပြောပေးမယ်နောက်ကပြည်သူတွေအတွက်ကျွန်တော်ဘာတွေဥစ္စာဖြစ်နေရက်ွက်ထမ်းမှာအုတ်ကြီးတွေဘယ်သူနာမည်ဘယ်သူဘယ်သူကဘာဖြစ်တယ်ဒါကျွန်တော်တို့ပြောတဲ့လူကိုကျွန်တော်နာမည်တွေကျွန်တော်တို့ကနေတော့ဖုံးခွက်ထားမှာကျွန်တော်ထု
ရေးအကြောင်းလို့ဆိုရင်တော့ကျွန်တော်တို့ဒါမသိဘူးမသိတဲ့အတွက်ကျွန်တော်ဒါလေးကိုတော့ကျွန်တော်တို့နားလည်ခံစားပေးပါလို့ကျွန်တော်ပြောချင်ပါတယ်မသိဘူးလားဒီလိုသိတာတော့သိတယ်ဒါပေမဲ့အဲ့သိတဲ့ဟာတော့မှားမှာဆိုလို့၃လေးမျိုးလောက်ဖြစ်နေတော့ဟုတ်ကဲ့ပါဟောအဲ့လိုဖြစ်နေလို့ဒါကဥပမာအဲ့လိုမျိုးစစ်သားလိုက်စုဆောင်နေအုပ်ကြီးတို့ဂျာအိမ်မူးတို့ဆယ်အိမ်မူးတို့အဲ့လိုတည်င်းပေးတို့ဟိုချဲတိုင်ကြိုင်နေကောင်လို့ဟိုနေရင်းနောက်ကပေချောင်ချောင်နဲ့လိုက်တဲ့ကောင်လို့အဲ့လိုကောင်လို့ရှိရင်နာမည်နဲ့တကွပြောကျွန်တော်တို့ဒီကနေပြောပေးမယ်ဟုတ်ကဲ့ပါမင်းတို့တော့နည်းနည်းများနေပြီမင်းတို့အေးဆေးနေလိုက်တော့တော့အေးဆေးနေလို့မရရင်နောက်ထပ်တလန်းဟုတ်ကဲ့ပါဟိုကျွန်တော်တို့ဒါဟိုအမှန်တမ်းပြောရရင်ပေါ့နော်ချီမမကောင်းရင်ချီမလက်မမကောင်းရင်လက်မပဲအဲကျွန်တော်တို့တမေရဲမွေးတဲ့ညီကောင်မောင်မဖြစ်နေပါစေပြည်သူဘက်ကမျက်နှာမမူဘူးဆိုရင်ကျွန်တော်တို့ကပြောဖို့ကျွန်တော်တို့ကပြောမယ်နောက်ဒီထဲမှာကျွန်တော်တို့ဝေကြီးတဲ့ထဲမှာအမှုပညာသမားတွေပါရင်လည်းပြောဘယ်အမှုပညာသမားတော့ဘလို့ဖြစ်နေပြီဟုတ်ကျွန်တော်တိုင်းတိပြည်တိကြင်ညာပေးမယ်ဒါပေမဲ့ तू ကဟုတ်ရင်ပေါ့နော်မဟုတ်ရင်တော့ဒါကျွန်တော်ကပြောပြလို့မရဘူးဟုတ်ဟိုဥပမာအနေထားကျွန်တော်ပြောရရင်ပေါ့နော်ပြီးခဲ့တဲ့ဟိုဂျပိုင်းလာပိုင်းရပေါ့နော်ဒီကျွန်တော်တို့ဒီဘန်ကောက်မှာလာပြီးတော့ပန်းတီလို့လာကြတယ်ပန်းတီလို့ဘန်ကောက်မှာလာကြတယ်ပန်းတီလို့ဘန်ကောက်မှာလာကြတော့ကျွန်တော်ကနေပြီးတော့ပြောချင်တာလူရှင်တော်3ယောက်ခြံနဲ့2ယောက်ကိုတော့ကျွန်တော်မပြောပါဘူးဒါပန်းတီကိုကျွန်တော်ကနေပြီးတော့ပြောတင်ပြောထိုက်လို့ကျွန်တော်ကပြောရမယ်ဘာဖြစ်လို့လဲဆိုတော့သူဒီပြည်သူဘက်ကိုမျက်နှာမမူပဲသူကောင်းစားရေးသူမိသားစုကောင်းစားရေးအတွက်သူဒီလာပြီးတော့ဘောမှာပြီးတော့သူဒီမှာလာကြတယ်လာကြတဲ့အတွက်သူ့ကိုကျွန်တော်ပြောဖို့ပြောရမယ်ကျွန်တော်မပြောဘူးဆိုရင်ဒါကျွန်တော်ကနေပြီးတော့သူ့ဘက်ကနေပြီးတော့အဲလိုက်ပြီးတော့ဖုံးဖိပေးတယ်လို့ထင်ပါစို့လို့ဘာလို့မှမပြောခင်ကျွန်တော်ပြောတယ်နောက်ကဘာလဲကျွန်တော်ဒိန်းတော်ကိုလည်းနည်းနည်းပြောပေးပါဦးနဲ့ဒိန်းတော်အရင်တော့ကျွန်တော်လည်းကြိုက်တယ်ဟုတ်လားဟုတ်တယ်နောက်ပိုင်းကျတော့ကျွန်တော်မကြိုက်တော့ဘူးတော့ဟိုဒိန်းတော်ကိုပြောပေးပါလားဆိုတော့ကျွန်တော်တခုတော့ပြောမယ်ဒိန်းတော်ကအဲကျွန်တော်ဟိုတငယ်ချင်းတို့လည်းပြောလို့ရတယ်ကျွန်တော်ညီလို့လည်းပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့အဲကျွန်တော်တို့ ਨੇ အမှုပညာသူလုပ်ခဲ့တာဒိန်းတော်အမှုပညာမှာတကယ်တော်တယ်တော်တယ်တော်တယ်တကယ်တော်တယ်ဒါပေမဲ့တလွဲစပင်ကောင်းဖြစ်သွားတာတော့သူ့အစားကျွန်တော်နှမျောမိပါလေဟုတ်တယ်နော်သူ့အစားကျွန်တော်နှမျောမိပါဘာလို့နှမျောလဲဆိုတော့သူဒီပြည်သူကျွေးတဲ့ခမင်းကိုစားပြီးတော့ပြည်သူဘက်ကမမမမရက်တည်ခဲ့မယ်ဆိုရင်ဒိန်းတော်ကိုယနေ့အချိန်ထိကျွန်တော်တို့ဒီဘက်ကပေါ်ဟိုဘက်ကောင်သူ့ကိုချစ်နေမှာပဲ။ तू လုတ်ခဲ့တဲ့အလုပ်တွေ pride အလုပ်တွေအများကြီးပဲ။အလူရှင်တော်တကြီးလူရှင်တော်တွေကို तू ပံ့ပိုးကူညီခဲ့တယ်။ကျွန်တော်တို့မလုံနိုင်ဘူး तू လုံနိုင်တယ်ကျွန်တော်သဘောကျတယ်။ကျွန်တော်သဘောကျတယ်ကျွန်တော်လည်းအားပေးတယ်။လူရှင်တော်အသင်းကိုစပြီးတည်ထောင်တော့ကျွန်တော်တို့ပါပါတယ်။ကျွန်တော်တို့ပါတယ်ဒိန်းတော်ခင်လိုက်ပြီးတော့ပန်းဒီကျွန်တော်အောင်တော်ကျွန်တော်တို့အဲ့လိုမျိုးတွေပေါ့နော်ခေါင်းဆောင်တွေပန်းဒီလိုအောင်တော်တို့အဲ့လိုနဲ့အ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 သင်းမှလည်းပါတယ်အသင်းမှလည်းစဆဖွဲ့ခြင်းတွေကပါတယ်အဲ့
အဲဒါမင်းတဖြည်းဖြည်းနဲ့သူတို့လည်းမပါတော့ဘူးကျွန်တော်လည်းမပါဘူးဒိဋ္ဌောင်းကနေပြီးတော့အဲလူကျွန်တော်အတင်းရနေပြီးတော့ဟာတာလူရှင်တော်များအတင်းဆိုပြီးတော့သူကအဲ့လိုလုပ်လိုက်တယ်ဒါပေမဲ့ तू လုပ်တဲ့ဥစ္စာကို तू လုပ်ရကိုကျွန်တော်တို့ကသဘောကျတယ်ကြိုက်တယ်ဒါပေမဲ့တစ်ဖက်မှာက तू ကဘာလုပ်နေလဲဆိုတော့ तू ကဟိုဘယ်လိုခေါ်မလဲ तू တက်ကမဲ့လှေကားတွေကိုချနင်းပြီးတော့အမှုပညာဓမ္မတွေကိုသူကမျက်နာမမူပဲပြည်သူဘက်ကမျက်နာမမူပဲအဲဘသူတေတေငတိမာရင်ပြီးရောဆိုတဲ့စိတ်ဓာတ်တွေနဲ့လုံနေတဲ့အတွက်ကျွန်တော်ကတော့စိတ်မကောင်းဖြစ်မိတာအမှန်ပဲပြီးတော့အုံသီးရှိသေးတယ်အုံသီးရှိသေးတယ်ပြီးတော့ငိမ့်ညံငိမ့်ညံလို့ကျွန်တော်ဘာကြောင့်ခေါ်ရလဲဆိုတော့ကျွန်တော်မယိုသေးလို့ကျွန်တော်ခေါ်တာငိမ့်ညံဆိုတာကျွန်တော်လည်းအများကြီးကြီးပါတယ်သူဒီအမှုပညာအတွက်အရန်ကောင်းတယ်အရန်လည်းအမှုပညာရည်သွေးပြည့်ဝတယ်ကုံကုံပြောလိုက်မယ်ဗျာသူဒီဟိုးရုံတွေကသူဒီပြည်သူဘက်ကိုမျက်နှာမမူခဲ့တဲ့လူကိုငုံပြောလိုက်မယ်ဝါကားတော်မှာအရှိရနေပြီးဖျက်လျှောက်လို့မရဘူးဖျက်မောင်းလို့မရဘူးအဲ့လောက်ဆိုရင်သဘောပေါက်ပါဟိုတခါခါကြာရင်ဟိုညောင်မြစ်တွေကျွန်တော်တို့လာမတူပါနဲ့ပုတ်တင်ညိုဥတွေပေါ်မှာဆိုလို့ကျွန်တော်တို့ကိုကျွန်တော်တို့မျိုးသိပ်ပြီးနေရတဲ့ဥစ္စာတွေအများကြီးရှိပါတယ်ဟုတ်ပါမေးလာသေးတယ်တခုပဲတောက်ဆိုကြပါလေကိုကြီးရဲ့အမှုပညာဘောမလူပေါင်းချတိတိချာချာစုပ်ပေးသေးကြပါလေဆုပ်ပေးပါပါဒါမဲ့တခုရှိတယ်တချို့ကြတော့လေဘလို့ပြောပြောမနာခဲ့ဘူးဟုတ်ကဲ့ပါဘာမလဲစကပုံနဲ့ပြောရင်ဓာသွေးကြောက်ကလက်မြောက်နဲ့အာကဓာတုံးနေနောက်တစ်ခါမေးထားတယ်မာကြီးဆိုးဘာလုံးနေလဲမာကြီးဆိုးကတော့ဘာလုံးနေလဲမာကြီးဆိုးဘောမနေပါလေဟုတ်ကဲ့ကျွန်တော်တခုအဲ့ဒီမှာကျွန်တော်တခုပြောနေတာပေါ့နော်မာကြီးဆိုးနဲ့ပတ်သက်ပြီးကျွန်တော်တခုပြောနေတာဘာလဲဆိုတော့မာကြီးဆိုးကိုကျွန်တော်ကအမှုပညာနဲ့ပတ်သက်ပြီးကျွန်တော်အရန်ကိုကျွန်တော်သဘောကျတယ်ဒါပေမဲ့သူတို့ကိုကျွန်တော်ကြိုက်တာတခုရှိတယ်ဘာကြိုက်လဲဆိုတော့ကျွန်တော်တို့တီးခဲ့တဲ့88ကနေစပြီးတော့2000ခုကဒီဘက်ကျွန်တော်တို့အဲ21က2021ကအဲ့ဒီအချိန်သုံးမှုကာလသုံးမှုစလုံးမှာမာကြီးဆိုးသည်စစ်တပ်ဘက်ကပဲသူနေခဲ့တယ်ဩအစင်ဆိုင်မားခဲ့တာဩအစင်ဆိုင်တော်မားခဲ့တယ်စစ်တပ်ဘက်မှာပဲသူနေခဲ့တယ်သူတို့မိသားစုသူတို့ညီမတွေအကုန်လုံးစစ်တပ်ဘက်မှာပဲသူတို့နေခဲ့တယ်စစ်တပ်ဘက်ကပဲရက်တည်ခဲ့တယ်ဒီဘက်ကိုသူတို့ရောင်လို့မှားလို့တော့မှသူတို့မရောက်ခဲ့ဘူး။ဒါကိုကျွန်တော်ကြိုက်တယ်။ဘာလို့လဲဆိုတော့မှားရင်မှားပြီ။အဲ့အမှားကြီးကိုလုံတယ်။ဒီဘက်မှန်တဲ့ဘက်ကိုသူများလူမျိုးချက်စီကိုခွာမထိုင်ဘူး။ကျွန်တော်အဲ့ဒါကိုကျွန်တော်ကြိုက်။ဟောကွာ။ဒီဒီကျွန်တော်တို့အခုလွှင့်တဲ့၃កောက်ပေါ့နော်။ကျွန်တော်ဟာရဲ့အခုစိတ်ပြီးရနှစ်ခုရဲ့ဒါအစ်စ်တွေပါအောက်။ဒါအစ်စ်။ဟိုတခြားဟာမှာတချို့ရှိတယ်။နံပါတ်တွေပုံတွေယူသုံးအလှခံလာရပါအဲ့လိုရှိလို့ကျွန်တော်ကတော့အဲ့လိုတော့မခံပါဘူး။အော်ကိုအဲ့ဘယ်တိတ်နားမလဲအဘစင်သည်နဲ့တဲ့ဘယ်တော့ရောက်သွားပြီဟာဖတ်နေရင်တန်းလိုက်တယ်လွတ်လွတ်ပေါ့ဟိုအဲ့တော့ဟိုသူဘောင်ချာဆုံးပါဘောင်ချာသူ့အလိုလိုတော်လိုက်ပြီးရင်သူ့ကိုဘောင်ချာလွင့်သွားလိုက်မယ်အာဒီမှာလာရင်ဘောမကျေသည်အကြောင်းလေးပြောပြပါကျွန်တော်တကယ်ကျွန်တော်ပြောရမယ်ဆိုရင်အဲကျွန်တော်တို့တီလေးသည်ပေါ့နော်တီလေးသည်ကစင်ဒီကျေဒီပန်းဒီဇီးဒီပေါ့နော်အဲ့ဒီလိုဥစ္စာဖြစ်တာလေဒီမှာကျွန်တော်မေးပါလေဘောမကျေဒီကြောင်းလေးပြောပြပါလေကျေဒီကအခုလောလောဆယ်တော့ तू ကဘောတော့မမတော့ဘူး तू ဘိုးတော့လုံနေပါလေ तू စေကုဘိုးတော့စေကုနောက်ကျွန်တော်ဒီမြန်မာနိုင်ငံသဘုံပညာရှင်များသဘင်ပညာရှင်သဘုံလေးလိုပဲအဲကျွန်တော်သဘင်စီယုံမှလည်းလူကြီးဟုတ်ကဲ့ပါသဘင်စီယုံမှလည်းလူကြီးပါဟုတ် तू ကကျွန်တော် Star TV ကကျွန်တော်တို့အကောင့်လုပ်ပါအောင်Star TV ဆိုရှိရလေအဲကျွန်တော်တို့အဥစားမဟုတ်ပါဘူး Star TV က Star TV ကကျွန်တော်တို့အကောင့်မဟုတ်ပါဘူးကျွန်တော်ကမဟုတ်ပါဘူးအဲခုနကိုကျေတီးကတော့ तू ကအခုဘိုးတော့လုံးနေ तू ဘိုးတော့လုံးနေပါလေဘိုးတော့မမပါအဲပန်းတီးကတော့တိတိတန်တာကြီး तू ဒီမနေပါလေဇီးဒီကတော့လေဖြတ်နေပါလေခင်ဗျဇီးဒီကတော့ကျမကြီးမကောင်းကျမကြီးမကောင်းပထမဆုံးကတော့ဇီးဒီအာကျွန်တော်တို့ဒီတော်လိုင်းကြီးစလာတော့ဇီးဒီကနေပြီးတော့တော်လိုင်းကြီးမှာ तू ပါဝင်ပြီးတော့ तू ဆင်နွှဲခဲ့တယ်နောက်ကျတော့သူလေးဖြတ်သွားလို့သူအိရာထဲမှာအခုလဲနေပါတယ်အဲဟိုတလောကတော့ကျွန်တော်တရင်ကြားတာတော့လမ်းလေးပါလေးရှောင်းနိုင်ပြီလို့တရင်ကြားပါတယ်ကျေသီးကတော့သူအရင်တော့ကတော့သူနှင်းစီပါတီမှာတော့သူအမတ်လောင်းသူဝင်ရွေးခဲ့ပါတယ်နှင်းစီပါတီကနေတော့ပြတ်သွားတော့သူအဲစိတ်ညစ်ပြီးတော့သူအခုဘိုးတော်လုံနေပါတယ်ခင်ဗျကျေသီးကြောင်းလည်းတာပါပဲပါနဲ့ပါတဲ့အတိုင်ဖောက်ညီတယ်နော်နော်ဝေးတိုင်ငံကအပိနေပါလေဟာလာခဲ့ပါလာခဲ့ပါမနေပါโอเคมาลาแก่บามั้ยครับลาแก่เราก็ผ่ายท่าราเราลาแก่บามั้ยครับเอ๊ะไม่นี่ลาแก่บามั้ยครับไม่นี่บาโอเค
ုတ်ကဲ့ပါခင်ဗျာအလူငွေပေးခြင်းလို့ဆိုတော့အဲအလူငွေကတော့ကျွန်တော်တို့ဒီမှာလောလောဆယ်တော့ကျွန်တော်တို့လက်သိတော့လက်သိမခံသေးပါဘူးနောက်ပတ်ဒီမှာကျွန်တော်တို့အလူငွေကိုကျွန်တော်တို့ကလူတော့တကယ်လို့အလူကိုကျွန်တော်တို့ခံရင်လည်းကျွန်တော်တို့ live လွှင့်ပြီးတော့ပဲကျွန်တော်တို့ခံပါမယ်ကျွန်တော်တို့စာနဲ့ရေးပြီးတော့အလူခံတာတို့ပါတို့ကျွန်တော်တို့မလုပ်ပါဘူးကျွန်တော်တို့ကိုယ်တိုင်ဒီလိုမျိုးရုပ်နဲ့ကျွန်တော်တို့အလူခံပါမယ်အဲ့ဒါမှအစ်စ်ဆိုတာသိရပါမယ်ကျွန်တော်တို့စာရီနဲ့ကျွန်တော်တို့အာ email တွေပို့ပါတယ်ကျွန်တော်အလူမခံပါဘူးခင်ဗျဟုတ်ကဲ့ပါခင်ဗျကျွန်တော်နောက်ပတ်ဒီမှာကျွန်တော်တို့အလူငွေကိုကျွန်တော်လက်တင်ခံပါမယ်ဘာကြောင့်လဲဆိုတော့ဦးစစ်ပေးဆောင်တွေကျွန်တော်တို့တော်တော်များနေပါပြီစစ်ပေးဆောင်တွေအတွက်ကျွန်တော်တို့ကုညီရမယ့်ဥစ္စာတွေကျွန်တော်အများကြီးရှိပါတယ်ခင်ဗျဟုတ်ကဲ့ပါနောက်ပတ်မှာကျွန်တော်တို့စပါမယ်ခင်ဗျကျွန်တော်အခုလက်တင်ခံမှာဟိုဟာကျွန်တော်အခု live လွှင့်တဲ့အကောက်ကတော့အကောက်အစ်စ်ပေါ်တော့ plus star tv လို့ပါတော့ဒါအကောက်အတူတမုံကြတာတခြားမဟုတ်ဘူးကျွန်တော်ပုံနေနာမည်ယူသုံးထားရပြီခုနကအလူခံတဲ့ကိစ္စတွေပေါ်လာမှာဆိုလို့နောက်ခုနပြောထားတယ်ဟိုတေးရမြမိုးအောင်နည်းနည်းပြောပြပါတယ်တေးမြမိုးအောင်တော့ကျွန်တော်ကြိုက်တဲ့အထဲမှာလည်းငကိုလည်းမပါဘူးကျွန်တော်လည်းသူ့ကိုမသိဘူး तू လည်းကျွန်တော်သိချင်မှသိမယ်ဟိုတေးမြမိုးကအခုမှကြားဘူးလားဒါပေမဲ့သူကဟိုဒီကျွန်တော်တို့ကိုထွေးနေအကြောင်းဟိုတော့ခုလာလို့ပါလို့နော်အဲကျွန်တော်အဲ့တော့တမင်ဝင်ပြောတာအမှန်ဘာအဲ့လိုပြောတာတော့မကောင်းဘူးသူကသူ့ကိုယ်သူပေါ်တော့ဒါပေမဲ့ကျွန်တော်ကြိုက်တဲ့အထဲမှာလည်းမပါဘူးသူ့ကိုလည်းကျွန်တော်မသိဘူးသူလည်းကျွန်တော်သိမှာမဟုတ်ကျွန်တော်တို့လည်း line ကြီးမတူဘူး line ကြီးမတူဘူးပါကောင်းပါလေမဟုတ်ဟုတ်ကဲ့ပါကျွန်တော်တို့အနုပညာသမားတွေကိုတဲ့ပေါင်းချာဆုပ်ဖို့တဲ့ဆိုတော့အဲအဲ့ဓာတွေကပြည်သူတွေကနေပြီးတော့ပြည်သူတွေကနေပြီးတော့အနုပညာသမားတွေကိုပေါင်းချာဆုပ်ပါလိမ့်မယ်ကျွန်တော်တို့လည်းမှတ်ထားပါတယ်ဟုတ်ဒီကိုဟင်းဝေရံမေးထားတဲ့ဟာဖြစ်နိုင်ပါလေခွာကျွန်တော်တို့လည်းကြားမှုစီရန်စီရန်သမားတွေအတွက်ကျွန်တော်တို့အားပေးစကားလေးပြောပါဆိုရင်အခုဟိုတလားလာတိုင်းလာတိုင်းပေါ့နော်ကျွန်တော်စီရီယန်သမားတွေကိုကျွန်တော်ကူညီနေတာတွေကျွန်တော်ရှိပါတယ်ဒါကတော့ကျွန်တော်နဲ့လက်လန်းမူတဲ့စီရီယန်သမားတွေကိုပေါ့နော်အများကြီးတော့မဟုတ်ပါဘူးအာကျွန်တော်တို့တက်နိုင်တဲ့ဘက်ကနေပဲကျွန်တော်ကူညီတာပါအဲကျွန်တော်တို့မှာစီရီယန်အနုပညာသမားတွေရှိပါတယ်ပြီးတော့ကျွန်တော်ရောက်ခဲ့တဲ့အာဥစ္စာပေါ့ကျွန်တော်တို့ဟိုတက်တည်တဲ့မှာဆိုလဲစီရီယန်ရဲတွေပါတယ်ရှိပါတယ်စီရီယန်လုပ်ငန်းရဲတွေပါတယ်ရှိပါတယ်သူတို့အတွက်လည်းကျွန်တော်အပတ်စဉ်လို့လို့ကျွန်တော်ကူညီပတ်မှုလားစဉ်လို့လို့ကျွန်တော်ကူညီပတ်မှုနေပါတယ်ခင်ဗျာအိတ်ဆိုင်ရှင်လားစဉ်လို့လို့ကျွန်တော်ကူညီပတ်မှုနေပါတယ်ဒီမှာလည်းအဲလာရောင်ဒီမှာဥစ္စာပါလဲတိုင်တာရတိုင်တာရတဲ့ဆက်ရှိရွက်ဆက်ရှိရွက်ဥက္ကဋ္ဌအုတ်ချွေမှုပေါ့နော်အုတ်ချွေမှုမောင်မောင်ရှာရင်မှုအိုလီဘာတန်းဆွေအဲ့မှာဒီလူတွေအဲ့နီးစက်တခါတည်းပြောလိုက်ကျွန်တော်တို့မှာကြင်ညာပြီးပြီဒီတော့တန်ဝင်ကျွန်တော်တို့ကအဲ့လိုပေါင်ချာဆုပ်ကျင်တာအဲတန်ဝင်ကျွန်တော်တို့ပြီးလို့ရှိရင်တန်ဝင်ကလာအောင်ကိုလက်စစ်မှုတန်းအောင်ကိုလက်ဆိုတာဘာလဲဟိုတချင်းဆိုတဲ့ကောင်ကလည်းအဲ့လူကတန်ဖိုးရှိတယ်ဒီကောင်နဲ့တန်ဖိုးမရှိဘူးစစ်မှုတန်းလည်းကိစ္စကိုအတင်းအတ္တမလုံးနေပါတယ်တဲ့ပြန်ပြောပေးမယ်ကျွန်တော်တို့လှိုင်တာရဆက်ရှိရကွအုတ်ချုပ်ရေးမှုမောင်မောင်ရှားရင်မှုအိုလီဘာတန်းဆွေတန်ဝင်အဲ့တော့ကလာအောက်ကိုလက်နော်ဒီကောင်လေးကတော့ဒီစစ်မှုထမ်းတဲ့ကိစ္စကိုအတင်းအဓမ္မကဲလုံနေတယ်တဲ့အဲ့တော့မင်းတို့လှုပ်တာမှန်လားမှားလားမင်းတို့ကမင်းတို့စဉ်းစားတကယ်လို့မင်းတို့ထမင်းစားလို့ဝပြီဆိုရင်တော့ဆက်လို့อืมโอเคပြီးတော့ဒီမှာအခုရေးထားတဲ့ဘောနော်ဥက္ကဋ္ဌမောင်မောင်တို့အိုလီဘာတန်းဆွေတို့တန်ဝင်းတို့ကလာတို့နော်ပြီးတော့ဒီဘက်ကအောက်ကိုလက်တို့ဒါစစ်မှုထမ်းမှုလုံနေတယ်ကျွန်တော်တခုတော့အဲ့ဒါလေအဲ့လူတွေကိုကျွန်တော်ပြောချင်ပါတယ်စစ်မှုထမ်းဖို့လုပ်တယ်ဆိုရင်မင်းတို့ကသခင်အားရကျွန်ဘာဝလုပ်နေတယ်မင်းတို့သားသမီးတွေမင်းတို့ညီကိုမောင်နှမတွေကိုအရင်ဦးဆုံးထည့်လိုက်ပါလားဒါမှမဟုတ်ရင်လည်းမင်းတို့ကအသက်ပြည့်သေးတယ်ဆိုရင်မင်းတို့ကအရင်စံပြအဖြစ်နဲ့စစ်တပ်ထဲဝင်ပြီးတော့စစ်တပ်ခိုင်းတဲ့အရာတခုကိုမင်းတို့လုပ်ပေးလိုက်မယ်ဆိုရင်ကျန်တဲ့လူငယ်တွေကစံနမူနာထားမင်းတို့ရှိတဲ့အတွက်သူတို့လည်းဝင်ကောင်းဝင်လိုက်မယ်အဲ့ဒါဆိုရင်မင်းတို့သဘောပေါက်ပါလိမ့်မယ်နော်မင်းတို့တွေဘက်ကိုမျက်နှာမူလိုက်ပါဟုတ်မင်းတို့ကိုယ်တိုင်အရင်စစ်မှုထမ်းကြီးလိုက်ဒီနေ့စစ်မှုထမ်းရမနေ့ပြန်သေးတယ်ဆိုရလဲမင်းတို့သိတယ်နော်အဲ့တော့မင်းတို့အခုဒီလိုင်းတာ18ရက်ကွယ်ဟဲ့လား18ရက်ကွယ်ကအေးအဲ့ဒီကဥက္ကဋ္ဌတွေနော်အုတ်ချုံရမှုတွေယာယမှုတွေအိုက်ဆယ်ရမှုတွေတလန့်လေးမင်းတို့သတိထားလိုက်တော့ဘာလို့မင်းတို့ထမင်းစားလို့ဝါပြီလားဝါပြီဆိုတော့တို့ဒီဘက်ကြော်ညာပေးလိုက်ရင်မင်းတို့နောက်ဘာညာတာတကအနောက်ကအော်တိုမက်တစ်လာမယ်ဒါငါတို့ကအားပေးအမြောက်မဟုတ်ဘူးနော်ဒီလိုလူမျိုးတွေလုံးခေါ်တော့အားပေးတယ်ဟုတ်ပြီငါတို့တွေကအခုငါတို့အခုလုံနေတဲ့အလုတ်ကဘသူကမှငါတို့ကိုဘယ်ဖွဲ့စည်းရမှငါတို့ပြောပါဆိုပြီးငါတို့ကိုပတ်စံပေးပြီးခိုင်းနေတာမဟုတ်ဘူးငါတို့ရဲ့အသိစိတ်တဲ့နဲ့ငါတို့ဒီဥစ္စာတွေကိုငါတို့ကပြောနေတာပါ
။အဲ့လေးပဲနောက်ဘောင်ချာဆုပ်ဖို့ပုတ်ကြီးနောက်တယောက်လာမယ်။အဲလာမယ်လာမယ်။ကျွန်တော်အဲ့လိုမျိုးဒီနေ့ပြောရင်ဗာလေ။ပြောရင်အဲဒီပြောချာဆုပ်ဗာ။အဲပြောချာဆုပ်ကျွန်တော်ဓာတာတွေပြောချင်တာ။ဟိုဒီစိတ်ရေးတွေပါကျွန်တော်လည်းနည်းနည်းအလှမ်းဦးရေး။ဒါဝင်ခံတာလေ။ဟုတ်တယ်ဟုတ်တယ်။ဟောကျွန်တော်တို့အခုပြောရဲတယ်ဆိုရဲတယ်ဆိုတာလေပြည်သူတွေကြတဲ့မျက်ရည်ကိုကျွန်တော်တို့ကနေပြီးတော့ပြန်ပြီးတော့တုတ်ပေးတဲ့အနေနဲ့ကျွန်တော်တို့ကနေပြီးတော့ပြည်သူကိုသာပါဇက်အကားနဲ့ကျွန်တော်တို့ပြောချင်းဖြစ်ပါတယ်ကျွန်တော်အဲ့လိုဘောင်ချာဆော့ရမယ့်အုပ်ကြီးတွေနောက်ယာယီမှုတွေစဲယီမှုတွေတလန်တွေကျွန်တော်တို့ဒီကနေ့ကျင်ညာပေးမယ်ဒါသူတို့ကိုယ်တိုင်ကြည့်နေလေအမလို့စင်ကြီးစင်ကြီးမစင်ကြီးတော့မင်းတို့တပိုင်းနဲ့မင်းတို့ပဲနော်ပေါင်မျိုးနယ်ဘက်ကတဲ့အုပ်ကြီးအုပ်ချုပ်ရေးမှုလဲတဲ့သတိပေးလိုက်ပါတဲ့ဟုတ်ကဲ့ပါကိုမင်းကြီးအော်ပေါင်မြုံနဲ့ဘယ်ရက်ကွက်လဲ။အဲကျွန်တော်တို့ရက်ကွက်နဲ့အတိအကျပေးဟုတ်လား။ကျွန်တော်တို့ဒီကနေပြီးတော့ပြောပေးမယ်။ဟုတ်ကဲ့ပါ။ဒီမှာလဲလာပါပြီခင်ဗျာ။အင်းစိန်မြို့တစ်ဘက်ကတဲ့အုတ်ကြီးနဲ့ယာအိမ်မူးတွေတဲ့ပေါင်ချာဆုတ်ပေးပါအောင်တဲ့။ဟုတ်ကဲ့ပါ။ပေါင်ချာဆုတ်ရမယ်အချိန်ကျရင်ကလေးတွေကပေါင်ချာဆုတ်ပေးလိုက်ပါမယ်။ကျွန်တော်တို့ကသူတို့နာမည်တွေကိုဘယ်သူပဲဝါဆိုတော့ကျွန်တော်တို့ကပေါ်ပြရုံပါပဲခင်ဗျာ။ဟုတ်ကဲ့ပါ။သာဆုံးရဲဘော်တွေရဲ့မိသားစုလိုက်အိုးပြစ်အင်ပြစ်ကိုကြီးလိုအပ်နေလို့ပါအဲ့ဒါလေးနောက်ကျွန်တော်တို့လုပ်ပေးပါမယ်နော်ကျွန်တော်မလုပ်ပေးနိုင်လဲကျွန်တော်တို့လည်းဟိုပတ်သက်ရပတ်သက်ကြောင်းလေးတို့အဲ့လိုကျွန်တော်တို့ငါမြေကြီးပေးပါအောင်ဗျာတကုံအဲနေပါအောင်ဒီမှာဟုတ်ကဲ့ပါဘိုးဘိုးဒီအုပ်ကြီးတွေရှင်းရှင်းလင်းလင်းပြောမယ်ဟုတ်ကဲ့ပါတောင်တကုံနဲ့20ရက်ကွက်ဇဘူအေးလန်းဇဘူအေးလန်းမှာကားတဲ့ယာအိမ်မှုทุ่นๆซอเด้ทุ่นๆซอเด้โอเคป่ะยายมูทุ่นๆซอเยดีอ่ะนี่พี่รอပြောขึ้นมาเด้ปิวูบักกูไม่เม็ดหน่าหมู่เลยป่ะเฉยนี่ฉิบาดีเด้ปิวูฤสีก็นี่เด้งวยฤกูหญิ่นนี่บาเด้ต๊องนี่บาเด้สิมุทั้นหมู่เลยเด้หลุช้านี่บาเด้เนาะตองตะกงจนทับผัดไปบาเมตองตะกง2แยกกั่วซะบูเอลั้นกะเนาะทุ่นๆซอနော်ထွန်းထွန်းစော်တောင်တကုံစပူအေးလန်းကထွန်းထွန်းစော်မင်းလုံရက်တွေကိုဒီချင်းကနေစပြီးတော့ရက်တန်းကနေပြီးတော့ရက်လိုက်ပါမင်းလည်းပြည်သူတွေရဲ့ပြည်သူပါပဲအဲ့ဒါကြောင့်မလို့နော်ရက်တန်းကနေရက်လိုက်ပါမင်းတို့ပြည်သူချစ်ရင်မင်းတို့ကပီးပြစ်ပါလိမ့်မယ်ပြည်သူမိုးရင်မင်းတို့ပြတ်သုံးစီပါလိမ့်နော်နောက်တစ်ခုကဒီကျွန်တော်တူဝနာမြို့နယ်တဲ့အောင်စရာရက်ကွက်တူဝနာမြို့နယ်အောင်စရာရက်ကွက်ဒီကျွန်တော်စစ်မှုထမ်းတဲ့ကိစ္စကိုရှစ်ယောက်ခေါ်သွားပါပြီ။ဟာမရလေတော့ကွာ။အဲ့လို။ကပြီးတော့ဒီမှာတင်ငန်းကျွန်းသူ့နာမှာတဲ့နှစ်ယောက်ရှိပါတယ်တဲ့။တင်ငန်းကျွန်းကိုရက်ကွက်လေးပါရက်ကွက်လေးပါတယ်လို့ပါဘူး။ကျွန်တော်တို့ကလည်းအကိုတို့ပေးတဲ့ဥစ္စာကိုကျွန်တော်တို့သဘောကျပါတယ်။ဒါပေမဲ့ကျွန်တော်တို့ရက်ကွက်လေးထည့်ပြောပေးပါ။နာမည်နဲ့ရက်ကွက်နဲ့ကျွန်တော်ထည့်ပြောပါ။ကျွန်တော်တို့ကလည်းဒဲစော်ရင်နေတဲ့လူတွေပါ။ဟုတ်။ဥပောက်စီအောက်ချပေးပါ။ဘယ်လိုလုပ်ရလဲ။ကျွန်တော်ဒီတစ်ခေါက်ပဲရှိတယ်ပေါက်စီငွေဥတော်လည်းရေးတရားပဲရှိတယ်ဟုတ်ဖြူးမျိုးတဲ့ကော်ဘက်ချံအုတ်ကြီးများတဲ့နော်ဟုတ်ကဲ့ပါဖြူးမျိုးကအာကျွန်တော်တို့ကော်ဘက်ချံကနေပြီးတော့အုတ်ကြီးတွေလည်းနည်းနည်းသတိထားပါတဲ့အဲ့တော့ကျွန်တော်ပြောရင်ပြောကြစို့ဆိုတဲ့အစီအစဉ်ကတာကိုပြောတာဟုတ်ကဲ့ပါကျွန်တော်ဒီမှာဒါလေးရတော့ကျွန်တော်ပြောပါမယ်ဘာကြောင့်ကျွန်တော်ပြောရလဲဆိုတော့ကျွန်တော်မပြောချင်တဲ့ဥစ္စာလေးပါတဲ့ဥစ္စာကနာအကြောင်းလေးတဲ့ပြောပြပေးပါတဲ့ကျွန်တော်ပြောပါမယ်ဒါကျွန်တော်ဆရာပါလူတွေတော်တော်များများကသူတို့ဘလို့ပဲထင်နေကျွန်တော်လည်းဂယူမဆိုင်သူတို့ဥစ္စာကနာဆိုတဲ့ကျွန်တော်ဆရာလည်းဂယူသိမ်းမဆိုင်ပါဘူးဘာကြောင့်လဲဆိုတော့ तू လှုပ်ပေးတဲ့အချိန်တုန်းကအသက်ကိုစွန့်ပြီးတော့ तू အသက်ကသုံးပုံပုံနှစ်ပုံလောက်က तू ထောင်ထဲမှာ तू နေခဲ့ရပါတယ်အမှုပညာနဲ့ तू တိုက်ပွဲဝင်ခဲ့ရပါတယ်ဒီအချိန်မှာ तू ကကျမ်းမာကြီးလည်းမကောင်းပါဘူး तू ဒီတကယ်တကယ်ပြောရမယ်ဆိုရင် तू ဒီအနီးဆက်ဆုံးရန်သူတွေပတ်ပတ်လည်ဝိုင်းနေတဲ့ကြားမှာနေနေရပါတယ်ဒါဘာကြောင့်လဲဆိုတော့ကျွန်တော်ဆရာအကြောင်းကိုကျွန်တော်အသိဆုံးပါသူ့ရဲ့အသက်သုံးပုံပုံလေးမှဆိုရင်နှစ်ပုံက तू ထောင်ထဲမှာ तू ကြီးပြင်းခဲ့ရတယ်ပြည်သူတွေဘက်ကနေမမမမက်ရက်တီခဲ့လို့ตู่ถองแน้มาตู้เยแย่เหยปุ๊บเหยเนี่ยคันซ้าแก่ได้อุษาพี่တော့ตู้มาโยคะရှိပါတယ်အဲ့ဒါပါလဲဆိုတော့ตู้มาသေးကြီးဖြတ်ထုတ်ထားပါတယ်
သေးကြီးမှာကြောက်တယ်လို့သေးကြီးဖြတ်ထုတ်ထားပါလေလူတွေကတော့အမြဲတမ်းပြောတာဒီကောင်သေးကြီးမရှိဘူးသေးကြီးမရှိဇာကနာဒီသေးကြီးမရှိဘူးသေးကြီးမရှိဘူးဇာကနာသေးကြီးမရှိတော့တော့မှန်ပါတယ်ဒါပေမဲ့ဇာကနာအမှတ်တင်ညာကြီးတယ်နော်ပြည်သူဘက်ကနေပြီးတော့မမမမတ်ရက်တည်နေပါလေပြည်သူချစ်လို့ကပြေးပြင်ခဲ့လို့ဇာကနာဆိုတဲ့နာမည်တစ်လုံးကိုရရှိခဲ့ပါတယ်ခင်ဗျဟိုကဒီရသွေးလိုက်ဟာကိုပြစ်အမဟုတ်လေအခုတော့ तू အေးစစ်စစ်ပဲလေ तू ကျမ်းမာကြီးမကောင်းဆိုတဲ့အကြောင်းလေးပြောပြပေးပါဦး။နောက်ကျွန်တော်တို့လာပြီသာဂိတ။ဟာလာပြီ။သာဂိတ။သာဂိတမြို့နယ်တစ်အနော်မှာရက်ွက်ကနော်ကျွန်တော်တို့ဒီလက်နက်ကင်အုတ်ကြီးစမ်းအောင်နဲ့နော်စမ်းအောင်တစ်အနော်မှာအုတ်ကြီးစမ်းအောင်။နောက်ပြီးတော့သူ့တပည့်ခိုင်းဘက်အနော်မှာ16လမ်းကျွန်တော်တို့ထွန်းထွန်းနော်ကြီးစံတွေပို့ပေးမဲ့လုပ်ရက်တွေရက်တက်မသွားဘူး။ထီထီရောက်ရောက်အေးယူမယ်တဲ့နော်ထီထီရောက်ရောက်အေးယူမယ်အော်အေးယူပေးပါတဲ့ဟုတ်ကဲ့ဒါကတော့ तू ဆက်လုပ်မယ်ဆိုရင်တော့အဲ့လိုကြည်စံတွေရတော့သူ့အိမ်ကိုလာပါပဲဒါမှမဟုတ် तू လပိတိုင်ထိုင်လဲလပိတိုင်လာပါပဲအဲ့ဒါမပူနဲ့တစ်အနော်မှာနော်တစ်အနော်မှာအုတ်ကြီးစမ်းအောင်နဲ့နောက်ပြီးတော့ကျွန်တော်တို့ဒီလက်နက်ကင်တင်တန်းစင်တာနဲ့ယာယီမူးထွန်းထွန်းနော်တာဂိရသားတွေဟာအဲတာဂိရသားကပူပြောမယ်ဟာတော့တာဂိတာသားကပူပြောမယ်ဒီမှာဒီမှာတာဂိတာသားလာပြီတာဂိတာကြီးကတောက်လျှောက်တက်လာတယ်တာဂိတာကလည်းရှစ်ရွက်ခွဲအုတ်ကြီးတဲ့တာဂိတာရှစ်ရွက်ခွဲအုတ်ကြီးသတိထားတော့နော်တာဂိတာရှစ်ရွက်ခွဲအုတ်ကြီးသတိထားပါဘာကြောင့်သတိထားလဲပြောရတော့ဒီမှာမင်းနာမည်ထွက်နေပြီနော်မင်းနာမည်ထွက်နေပြီတာသမီချင်းကိုချင်းစာပါလို့ပဲပြောခြင်းပါလေနောက်ကအဲဇီးပြူကုန်းကားတဲ့အုတ်ကြီးတွေကိုလည်းတဲ့ပေါင်းချဆုပ်ပေးပါလေ။ဒါကိုကျွန်တော်တို့ကနေပြီးတော့တင်ပြပေးပါမယ်။တင်ပြပေးလို့ဆိုတော့ဒီသူတို့ရဲ့နာမည်စီးရင်လေးတွေမြို့ကနာမည်အုတ်ကြီးဘယ်မြို့ကဘယ်မြို့ကျွန်တော်ပြောပါလိမ့်မယ်။ကလေးတွေကသူတို့ကိုပေါင်းချဆုပ်လေးပါမယ်။ကျွန်တော်တို့ကလေးတွေရှိပါတယ်။အဲကလေးတွေပေါင်းချဆုပ်ပေးပါမယ်။တပည့်ဆိုင်သွားတာလို့မွင်းကားဆိုင်သွားတာလို့လမ်းလျှောက်တာလို့ပါလို့တော့နည်းနည်းဂရုစိုက်ပါဗျာ။ဟုတ်ရှိတယ်။နောက်ပြီးတော့ဒီကျွန်တော်တို့အခုလိုမျိုးအဲအုတ်ကြီးပါညာဘယ်နေရာမှာဘာဖြစ်နေပြောရဲကျွန်တော်ကိုလုံလုံကြီးလဲကိုဂယုဆိုင်ပါကျွတ်ဟိုတိရမကိုပုံကြီးတင်ထားတဲ့အကောက်ကြီးတော့ကျွန်တော်တို့မဖို့ပါနဲ့ဟုတ်ကဲ့အနေရှိတယ်လေအာပြီးတော့နောက်တစ်ခုဒီမှာလာပါလေလှိုင်းသားရမိခွက်ဈေးကားနဲ့အုတ်ချုပ်ရည်မှုယုံကိုလည်းတဲ့ပြောပြပါဦးနဲ့ဟုတ်ကဲ့ပါလှိုင်းသားရမိခွက်ဈေးလှိုင်းသားရဆိုတာကျွန်တော်တို့အမှုပညာသမားတွေလည်းအဲ့လှိုင်းသားမှာရှိပါတယ်နော်တော့အဲ့မှာမဟုတ်လှိုင်းသားလို့ခဏတည်းတခါပြောလိုက်မယ်အဲ့မှာလူရှင်တော်ပါကျဲဆိုတော့ဟောရှိတယ်အဲပါကျဲပါကျဲပါကျဲတော့တော့မသိဘူးသူများပြောလို့သိတာလူရှင်တော်လားလူရှင်တော်မဟုတ်ပါဘူးလူပြောင်ပါဟာလူချမ်းလားဘာလားမသိဘူးအဲ့တော့အဲ့ပါကျဲဆိုတော့သတိထားတော့လူရှင်တော်လူရှင်တော်လားနာမည်တက်ထားလို့လူရှင်တော်ပဲအဲတော့လူရှင်တော်မဟုတ်ဘူးနော်လူပြောင်သူ့လူရှင်တော်စင်းမသိနေတော့အဲ့မင်းဒရမာတွေခင်းချင်းပြီးတော့မင်းကြောက်ဘသူဘာဖြစ်သွားလဲဆိုတာမင်းသိတယ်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 အဲ့ပါကျဲဆိုတဲ့အင်းလူရှင်တော်သတိထားโอเคป่ะเราด่าลูกเจอด่าทําไปบ่มั้ยเออพี่บอกไพรดาเนี่ยจ่อตูเลยเนี่ยเปี่ยวนี่ด่าเนี่ยเปียวไปบ่โอ้เนี่ยฉันมาไม่กล้ามูจ่อตูอ่ะกูดีอ่ะเมยได้หลูนี่กูฤญีฤญมะฤกูเจอทุกรอบเปียวจิมาเลยตูรู้หลบไปไหนน่ะฤอารมณ์กูตูรู้หลบไหนในเฉยนงาตูรู้อัตตฤสุมีบวฤสุมีแล้วตูรู้ยิงแกปีตัวบ่นี่ကျမကြီးတွေလည်းအသက်တရာကြီးနေအခုဆိုရင်60တန်းနေရောက်နေပါပြီ60 61တိရောက်နေပါပြီသူတို့မှကျမကြီးလည်းမကောင်းတော့ပါဘူးသူတို့လှုပ်ပေးနိုင်တဲ့အရာတွေကိုသူတို့လှုပ်ပေးပြီးသွားပါပြီဒီအချိန်လေးမှာသူတို့ကနေပြီးတော့ဒါလေးတစ်ခုကိုသူတို့ကရှေ့တန်းကနေမလှုပ်ပေးပြင်မဲ့နောက်ကွယ်ရနေပြီးတော့သူတို့ဘာတွေလုပ်နေလဲကျွန်တော်တို့လည်းမသိဘူးပေးသက်ပြည်သူတွေလည်းမသိဘူးဒါပေမဲ့သိတာတစ်ခုပဲရှိပါတယ်သူတို့တွေဒီကိုကြိုးမဖက်ဖဲနဲ့တိုင်းပြည်အတွက်ကိုရဲရဲဝံ့ဝံ့နဲ့အသက်ကိုဗราณမထားပဲသူတို့လုတ်ကင်နေပါတယ်ပြီးတော့နောက်တစ်ခုကကျမ်းမာကြီးတွေလည်းမကောင်းကြပါဘူးခင်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်တို့တာဂိတထပ်လာပြီဟာဟာတာဂိတဈေးရောက်ကောင်းလိုက်တာကွာတာဂိတ9ရက်ကွာအုတ်ကြီးတယ်နော်အဲ့ဒီစကားစုဆောင်လာတို့နော်ဆက်မလိုက်ခေါ်တာတို့နောက်ပြီးတော့လက်လာပါတွေယူနေတာတို့နော်ဒီစစ်တပ်တို့ရဲတို့တရင်ပေးတာလို့เนาะဒီနေ့ကဆက်ပြီးတော့တိတ်မလုံးနေတော့เนาะတိုင်နေလူရှိနေပြီအဲ့တော့ခဏရွက်ွဲအုတ်ကြီးเนาะနာမည်တော့မပါဘူးအဲ့မအုတ်ကြီးကိုတိပါပါเนาะတာဂိတာကလူတွေရှိရင်လည်းနဲပါပြောပြပေးလိုက်ဟုတ်ကဲ့ပါအခုကျွန်တော်တို့ပြောရင်းရင်ပြောကြဆိုဆိုတဲ့အတိုင်းပါအခုဒီနေ့ပဲရှိသေးတယ်เนาะ तू ပြောရဲလို့တက်လာအဲ့ဒါလို့ကျွန်တော်တာဂိတာတစ်ခါပြော3ရွက်ွဲကိုတိုင်ရဲတဲ့ကောင်မရှိဘူးလားဟ
ော်300ခွက်300ခွက်300ခွက်အုပ်ကြီးတဲ့လိမ်မာလို့လားဒီဒီဒီမလာပြီအလံမဝေးပါဦးမန္တလေးတောင်းဆိုတော့အဲမန္တလေးကတင်းလာပါခင်ဗျာအဲမန္တလေးမဟာအောင်မြေမြို့နယ်တဲ့အပိုင်း345အုပ်ကြီးအပါဝင်တဲ့ဟုတ်နော်စီရီတဲ့စီရီတွေရောအကုန်လုံးသတိပေးလိုက်ပါဟုတ်ကဲ့ပါကျွန်တော်တို့နော်မန္တလေးအောင်မြေတအောင်မြေအောင်မြေမြို့နယ်ကမဟာအောင်မြေမြို့နယ်အပိုင်း345ကအုပ်ကြီးတွေနည်းနည်းတော့သတိထားပါခုနစကားကိုပဲကျွန်တော်ပြောခြင်းပါလေသာသမီချင်းကိုချင်းစာပါနော်သာသမီချင်းကိုချင်းစာပါငါကောင်းစားရင်ပြီးရောဆိုတဲ့စိတ်ကြက်တွေနဲ့ခွေးယူကောင်းစားတမွန်းတဲ့မလုပ်ပါနဲ့နော်အဲ့ဒါပဲကျွန်တော်ပြောခြင်းပါတယ်အယိုးရင်ကြိုက်ပြီးတော့ကောက်ရိုးပုံစောင့်နဲ့ခွေးတွေအဖြစ်မခံပါနဲ့လို့ပဲကျွန်တော်ပြောခြင်းပါတယ်နောက်ကျွန်တော်တို့ဒီဗာလဲတာကေတမလာပြီလာပြီဟာတာကေတတည့်ရွယ်တဲ့ထူပါယုံရှင်လန်းအနောက်ကတဲ့ဘူမူးရဲ့ရောက်ခမရောက်ခမဦးကျင်ရွှေဦးကျင်ရွှေဟာကိုကျင်ရွှေကိုကျင်ရွှေနည်းနည်းနော်တတိကားပါတကိတတိရွက်ကတကိတတိရွက်ကကျွန်တော်ထပ်ပတ်ပြပါမယ်တကိတတိရွက်ကထူပါယုံရှင်လန်းအနောက်ကဘူမူးရဲ့ရောက်ခမဦးကျင်ရွှေတဲ့နော်ကျွန်တော်တို့ဒီကနေစပြီးကျွန်တော်တို့ကဒီကနေခင်ဗျားတို့ချင်းချောက်တာမဟုတ်ဘူးနော်မဟုတ်ခင်ဗျားတို့နေတဲ့ရက်ကွက်ကလူတွေကတော့ခင်ဗျားတို့မကြည့်ဘူးတော့ဘူးအဲ့ဒါကိုကျွန်တော်တို့ပြောပြတာโอเคมาพวกเราปုံสันนี่บ่ถูกတော့วูพวกเราลุ้ดตาเนี่ยไส้ไม่จ่าတော့วูเอ้ดีมาลาบ่พี่ดีมาลาตองกะลาเนาะเอ้ตองกะลาเสยยักกั่วกาเนี่ยอุจีမျိုးวินเนี่ยเนาะตองกะลาเสยยักกั่วกาမျိုးวินเองอณีซ้าดิเปียนเนาะอณีซ้าดิเปียนมาတော့กว่าไม่ปิดทุกกะยัดดีบามิ้นโนดาลิบ้ามาไม่หลุบเว้เนมิ้นโนดีไดมีลิพี่อ๋องลุญินอีดองจ้วยผิดเด้เนาะดีกว่านี้หลุบ่หมดล่ะเออเออตาลุกะบาจะไข่ปีเนี่ยမြတ်အောင်တို့ကျွန်တော်တို့ခအုံးမော်ဇွာတဲ့အုတ်ကြီးတဲ့စစ်သေးကိုအတင်းဝင်ခိုင်းနေတယ်တဲ့နော်ဇွာလူတွေဟာလာပြီမင်း3ရက်ခွဲဆိုတော့လာပြီဒီမှာ3ရက်ခွဲနော်တာကိတာမြို့နယ်တဲ့နော်တာကိတာမြို့နယ်မြို့တစ်3လမ်းကားတဲ့တွတ်တွဲအေးယာအိမ်မူးမာတဲ့အရန်ဆိုးနေတယ်တဲ့အဲ့စင်းတိုင်က2000တောင်းနေပါတယ်နော်ဟုတ်ကဲ့ပါတကိတမျိုးတစ်3လမ်းကမျိုးတစ်3လမ်းဆိုတော့เนาะตั่วๆเอ้บ่เนาะตั่วๆเอ้ยาไอ้มู้มาอ่ะดิเนาะตั่วๆเอ้ยาไอ้มู้มาบ่เนาะยังซู้นี่บาดิเอซิ้นต่ายก็บาลุ2000ตองน่ะแหละบาลุ2000ตองนี่ล่ะแหละมีแล้วไอ้เนี่ยมาป่าวามั้ยเนาะตั่วๆเอ้ลาแม่นอกพี่รอเจอเราไหลตายาจี้แต่ดูดิชื่อเองตะคาแล้วไอ้นั้นนี่แหละตั่วปะไล่ป่ะไหลตายา6ยักกั่วอุจีจ่อท้นจ่ายยังซู้นี่บาดิပေါင်ချာစုပ်ပေးပါတဲ့အဲ့တော့သူ့ကိုပေါင်ချာစုပ်မဲ့လူတွေကတော့နောက်လာပါပါ။အာကျွန်တော်လာပါပြီကျွန်တော်တို့ကတောင်တကုန်းနဲ့56ရက်ခွဲတဲ့အုတ်ကြီးလေတဲ့အရန်ဆိုးနေတယ်ဗျာတဲ့ကျွန်တော်တို့လူငယ်တွေတဲ့နေစရာနေရာမရှိတော့ဘူးတဲ့အနမယ်လေးကိုကျွန်တော်တို့ထည့်ပြောပေးပါလားเนาะဟိုဥစားပေါ့တောင်တကုန်း56ရက်ခွဲကအုတ်ကြီးအတ္တလာပြီ300ခွဲတော့300ခွဲတော့လဲနီးလာပြီလေးတောင်မင်းချင်းနိုင်နေဆိုတော့လေးတောင်ရက်ကွက်ကတဲ့အုတ်ကြီးကိုဘာမှမလုပ်ကြဘူးဘာမှမလုပ်ကြဘူးလားအာလုံးလုံးမရဘူးဘာလို့လုံးလုံးမရလဲဆိုတော့အဲ့မှာပန်းသီးက4တောင်မှရှိတယ်လေလုံးပါပါဒါ तू ကမကောင်းတာလုံးတော့မကောင်းတဲ့လမ်းသွားပါပဲဟုတ်ကဲ့ပါမကောင်းတာလုံးရင်ကောင်းတဲ့လမ်းသွားပဲဒါပေမဲ့ဒီလိုခေဆိုးရင်းမှာအဲ့အုတ်ချုပ်ရင်မူလုံးတယ်ဆိုတော့စိတ်ကတတိမဟုတ်ဘူးတော့ဟုတ်ကဲ့ပါမိုက်ဦးရဲဆန်လားအကူဘူတည်မယ်ဆိုတော့တဲ့ဟုတ်ကဲ့ပါဒီမှာဆိုတော့တည်ဒီမှာလာပြီတငန်းကျွန်းနဲ့နှင်းစီကုန်းကာကြီးရက်ခွဲတဲ့ဂမုံလန်းယာအိမ်မူးမမတ်တင်းစစ်မှုတန်းစရင်နေကိုတဲ့လိုက်လံကောက်ခံနေပါတယ်เนาะဟုတ်ကဲ့ပါကျွန်တော်တို့เนาะတငန်းကျွန်းကနှင်းစီကုန်းကာကြီးရက်ခွဲကာကြီးရက်ခွဲဂမုံလန်းယာအိမ်မူးမတ်တင်းတဲ့เนาะကျွန်တော်တို့ကြီးလာငယ်တာမသိရေเนาะစစ်မှုဖမ်းမှုကိုမလုပ်ပါနဲ့နင်ကမိမဆိုတော့ငါပြောခြင်းမယ်နင်လဲ6လလွယ်10လဖွားပြီးတော့တားသမီးတွေကိုနင်လဲမွေးခဲ့တာပဲနင်တားလေးတွေရှေ့တန်းလှုပ်ပြီးတော့တေဝါတလူမျိုးပဲပြည်သူတွေလဲအဲ့လိုဖြစ်မယ်ဆိုတာနင်ခံစားပါနင်တားသမီးကိုနင်ရင်တော့เนาะနောက်ပြီးတော့လာမယ်ဒီမှာဖြူလောက်ကက
ဖြူဖြူဖြူမျိုးနဲ့လောက်ကဒူဦးစီမူဇာနီအောင်နဲ့အဲ့ဒီဇာနီရောဇာနီရောနှစ်ယောက်စလုံးမကောင်းဘူးတော့ရောဟောဒီဇာနီအောင်ကစစ်မှုထမ်းဖို့လူစုဆောင်နေတယ်တလန်ပါတဲ့နော်အဲ့တော့ဟိုဟုတ်လားမဟုတ်လားတော့ကျွန်တော်တို့မသိဘူးဒါမဲ့တကယ်အဲ့လိုမျိုးဆိုရင်တော့ဒါမကောင်းဘူးညာအဲ့လိုကြီးစစ်သားလိုက်စုတော့တော့ခင်ဗျားလောကကထွက်ပြီးတော့ခင်ဗျားတနက်ကြိုင်လိုက်ပါလားနော်ဇာနီရောဒီဒီလောကဇာနီရောလည်းမကောင်းနောက်မန္တလေးရေကြီးမှုဌာနဇာနီရောလည်းမကောင်းအော်ကျွန်တော်အေယာဝီတန်းအုပ်ကြီးတွေတဲ့ကျွန်တော်တို့အေယာဝီတန်းအုပ်ကြီးတွေကိုနည်းနည်းသတိပေးပေးပါတဲ့ကဲအေယာဝီတန်းအုပ်ကြီးတွေဒီစစ်သားစုတော်နဲ့ကိစ္စတွေခုနလိုဟိုရဲရွာလူတွေကိုဗိုလ်ကြတဲ့ကိစ္စတွေတိတ်မလုပ်ပါနဲ့ဟောဟုတ်ကဲ့ပါအခုလာပါပြီကျွန်တော်တို့မြောက်ဥက္ကလာပါတဲ့နော်ဥစနာသုံးလန်းကားတဲ့ခကြီးသွားထောက်ခံစာတခါလုံရင်တဲ့9000တောင်းနေပါတယ်ကျွန်တော်တို့ဗျာခီးသွားထောက်ခံကြမယ်သူတို့ကခီးသွားတယ်ဆိုတာအာသူတို့တာရင်နိုင်ရည်ရှိမှာပေါ့ဗျာခင်ဗျားတို့ကဘာလဲကြည့်ရဲ့ကြီးတဲ့မှာခင်ဗျားတို့မတာပါဇက်တွေကပတ်စံလိုက်နိုင်နေတာလားဗျာခင်ဗျားတို့နည်းနည်းပါစင်ညို့မြောက်ကလာဥစနာသုံးလန်းကလူကြီးနော်ပြီးတော့လှိုင်းတာယာမြို့နယ်တဲ့16ရက်ကွယ်တဲ့ဒလန်မအမီကြီးတဲ့မရှမ်းမပါတဲ့နော်လှိုင်းတာမြို့နယ်16ရက်ကွယ်ကမရှမ်းမကြီးကျွန်တော်တို့ကတော့အတိအကျမသိဘူးပေါ့နော်ဒါပေမဲ့ကတ်ပြောခိုင်းလို့လည်းကျွန်တော်ကပြောတာอืมအဲ့တော့တကယ်ဒလန်လုံးနေလဲဆက်မလုံးနေတော့ရက်လိုက်တော့ဒလန်နေပြီးတော့အာငကြံဖြစ်သွားလိုက်ပြီမကြံတာဖြစ်သွားလိမ့်မယ်ရန်ကုန်တိုင်းမှာတဲ့အစိုးဆုံးအုပ်ကြီးကတဲ့တောင်တကုံ54ရက်ွက်ကတဲ့နေမျိုးတီဟပါတဲ့နော်ရက်ွက်ထဲမှာတဲ့ကျက်ွက်ထဲမှာလည်းအနိုင်ကျင့်နေပါလေဟုတ်ကဲ့ပါနော်တက္ကိတာတက္ကိတာဆောင်ဖြစ်တယ်ကာတက္ကိတာတော်တော်ပြောချင်းရန်ကုန်တိုင်းမှာတဲ့နော်အစိုးဆုံးအုပ်ကြီးဖြစ်တယ်တဲ့နော်တောင်တကုံ50ရက်ွက်က54ရက်ွက်ကတဲ့နေမျိုးတီဟနေမျိုးတီဟရေနည်းနည်းလေးစင်ကျင်လိုက်ပါကွာမင်းလူပြည်ကြီးမှာနော်အသက်ရှင်ရှင်အသက်တက်တန်းစီနေကျင်သေးတယ်ဆိုရင်တော့မင်းတို့နော်ကိုယ့်ဖန်တွေကိုရိုးရိုးသားနဲ့ထမင်းစာရှိရှာစားပြီးတော့ပြည်သူတွေဘက်ကရက်တည်လိုက်ပါလို့ပဲငါပြောချင်ပါတယ်။နော်။တကိတာတိရက်ကွက်ကားတဲ့အုတ်ကြီးတဲ့။နည်းနည်းနဲ့ပြောပြပါဦးနဲ့ဂျိုင်မူးတွေနဲ့ပေါင်းစားနေပါတယ်တဲ့။နော်။တကိတာရက်ကွက်နော်။တကိတာတိရက်ကွက်ကလူတွေနော်။နည်းနည်းပါးပါးနော်။သတိထားကြပါနော်။ဟောဒီမှာ။ဟမ်။အဓမ္မအတွဲလိုက်ကြီးဗျာ။အပေရအနော်တို့တဲ့အနော်တို့တောင်တွင်းကြီးတဲ့ဆက်သွားကအုပ်ကြီးတွေလဲတဲ့တေကုန်ပြီတဲ့ဟာတေကုန်ပြီဆိုကျွန်တော်ပါလို့တေတာတေပစီတော့ဗောဗျာနောက်ဒီမှာကျွန်တော်လမ်းမတော်မြို့နယ်ကသူကနည်းနည်းများတယ်လမ်းမတော်မြို့နယ်ကကျွန်တော်တို့စစ်မှုထမ်းဒီစရင်လိုက်ကောက်နေတဲ့ဒီကျွန်တော်စစ်ကောက်စီးရဲ့တောင်းတိုင်တွေဖြစ်တယ်ကျွန်တော်တိရက်ကွက်ကဥအောင်တန်းနဲ့အောင်တန်းကိုဥဖြုတ်လိုက်အောင်တန်းအုပ်ကြီးနောက်ပြီးတော့ကျွန်တော်တို့မမောင်ကြီးရဲ့ယာယီမူးတော့ဒါကျွန်တော်စစ်ကောင်စီရဲ့တောင်းတရပဲနောက်နှစ်ရက်ကွက်ကတော့ဦးကွန်ရင်ဝေအုပ်ကြီးဦးမြင့်ဝေယာယီမူးသုံးရက်ကွက်ကကြတော့ကျွန်တော်တို့ဦးတန့်စောဦးညီညီလွင်လေးရက်ကွက်ကျတော့မျိုးသိန်းအုပ်ကြီးနိုင်နိုင်ထွန်းစေအီမူးငါးရက်ကွက်ညီညီတွင်ညီညီတွဲအုပ်ကြီးနောက်ဒေါ်တန်းတန်းချစ်ယာယီမူးနောက်ဆက်တရက်ကွက်ကပြေဆုံးထုံးအုပ်ကြီးတန်းစင်ဦးယာယီမူမော်တင်ယာယီစီမြစ်စောအုပ်ကြီးနောက်ပြီးတော့ကျွန်တော်ယာယီမူဘိုးအောင်တဲ့နော်အဲ့တော့ဒါထွေအုပ်တွေရဲတွေတက်တွေနဲ့တို့ကပေါင်းပြီးတော့အဲ့ဒီကျွန်တော်စစ်သားကြီးတွေစုဆောင်းနေတဲ့မှာသူတို့ကတောင်းတနေပါတဲ့ဒါဟိုရက်ွက်ကလည်းမကြည့်တော့ဘူးရက်ရွာလည်းမကြည့်တော့ဘူးနော်အဲ့တော့နည်းနည်းဘယ်လိုခေါ်မလဲအနေထားလေးကြည်နေတော့ဗောနော်နောက်ထွေအုပ်တက်နောင်နဲ့ရဲမှုမောင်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 တန်းစခန်းမှုစမ်းအောင်လို့ဒီတဲ့တတားတစ်စုဆောင်မှုမော်တာဆွဲမှုမဲအတင်းကောက်ခံမှုတဲ့ဆိုင်ရှိလုံသမားနေရလူတွေကိုအတင်းကျက်စစ်တပ်ထဲကိုသွင်းပါတယ်တဲ့မဲပေါက်တဲ့ပတ်စံရှိပြီးသားသားသမီးတွေကိုငွေတောင်းပြီးတော့လူလဲပါတယ်တဲ့အဲ့ဒါတွေကတင်းတက်နေပါလေတဲ့နော်အဲ့ဒါလမ်းမတော်ရပါဟုတ်ကဲ့ပါဒီမှာတွန်တင်းမြို့နယ်တဲ့စမ်းရွာကအုပ်ကြီးကိုလည်းတဲ့ဘောင်ချာစုပ်ပေးစမ်းမှာတဲ့စစ်မှုထမ်းမှုတဲ့မတရားခေါ်နေပါလေတဲ့ဟုတ်ကဲ့ပါတွန်တင်းမြို့နယ်စမ်းရွာကအ
ုတ်ကြီးเนาะနည်းနည်းလေးသတိထားလိုက်ပါเนาะနည်းနည်းသတိထားလိုက်ပါကိုချင်းစာတရားလေးနဲ့မင်းနည်းနည်းလေးသူများခိုင်းတဲ့အလုပ်ကိုမလုပ်ဘဲနဲ့နည်းနည်းမင်းဘက်နေမင်းအသည့်စိတ်ဓာတ်လေးနဲ့မင်းစင်ငင်လိုက်ပါလို့ပဲပြောချင်ပါတယ်เนาะဆိုင်းရွာကအုတ်ကြီးနောက်ပြီးတော့နေပြီးတော့ဥပ္ပတိတိကြီးတော်ကန်အန်တအုတ်ကြီးတဲ့အောင်ဆိုးဦးခေါ်ရဲဝင်းတဲ့တတိထားနေပါလို့ပြောပေးပါတဲ့ကဲမင်းဝင်မင်းတို့ရောက်ကြတော့ပြောပြီးတားတောင်းညံ့တယ်ငွေညစ်တယ်စစ်မှုမထမ်းရဘောเนาะအဲ့တော့တခါကြရမဟုတ်ဘူးကျွန်တော်တို့ကဒီကတော့ပြောပေးတယ် PDF တွေလာလုံးဆရာမလို့ဘူးအမှန်လေကိုရောက်ွက်တဲ့မှာဒီစေမှုညံ့မှုအုတ်ကြီးဆိုလက်ချိုးရီလိုရအမှန်ရောက်ွက်တဲ့ကလူညင်ဝိုင်းပြင်းမလိုက် PDF မဆောင်နဲ့ PDF ဆောင်ကြတယ်ကိုကောင်ပြင်းမလိုက်အကောင်ပြောလားအော်ပြီးတော့ဒီမှာရှိတယ်ကျွန်တော်တို့မင်္ဂလာတော်မြို့နယ်ကတဲ့ကုန်းတလဘောင်ကျွေးရအောင်စုတဲ့เนาะလှုပ်စီးပေါင်မှုအုတ်ကြီးလားအင်းလူလှုပ်စီးပေါင်မှုယာယမှုတဲ့ပေါင်ဖို့ဆိုင်ဖြစ်တော့လားเนาะအဲလေကြီးစိန်နဲ့เนาะဘုံမှုကြီးကြီးစိန်နဲ့ယာယမှုရှင်းလင်းပြပါတဲ့စကားစကူတဲ့ကုညီသူတဲ့ပေါက်ဖို့ဥလိုက်မြင့်ဥခင်ညိုတို့တဲ့စစ်သားစုဆောင်ရေးလုပ်နေပါတယ်တဲ့ဟုတ်ကဲ့ပါကျွန်တော်တို့စစ်သားစုဆောင်ရေးလုပ်နေတယ်เนาะဒီဘက်ကဥလိုက်မြင့်ဥခင်ညိုတို့เนาะမလုပ်ကြပါနဲ့တော့ခင်ဗျားတို့ကိုချင်းစာပါခင်ဗျားတို့စစ်သားစုဆောင်ရေးလုပ်ရင်လဲကလေးတွေပြင်မန်းတာပဲအဖက်တင်မှာပဲကလေးတွေအသက်တည်သွားတာပဲအဖက်တင်ပဲခင်ဗျားတို့ဒီတော်လန်ကြီးမှာခင်ဗျားတို့ဒီတက်တက်နိုင်တော့မှာမဟုတ်ပါဘူးခင်ဗျာဟုတ်နောက်ပြီးတော့ခင်ဗျားတို့ခုစစ်တက်ကစစ်တက်အတွက်စစ်သားစုဆောင်လဲလူနဲ့တိုက်ဖို့လဲအမေရိကန်နဲ့လားရောက်ကိုရီးယားနဲ့လားရုရှားနဲ့လားမဟုတ်ဘူးလေကိုယ်နိုင်ငံဒီညီကောင်ဘောင်တော့အချင်းချင်းတိုက်ပါလေဟုတ်တယ်မလားနဲခေါင်းသုံးလေကျမတို့ဂျိုးပဲမထိုးနဲ့အာဒီမှာအဲလဲခုမျိုးနဲ့တဲ့ဝနကုန်းကျွရတဲ့ကွက်တစ်ရမီရဖာတဲ့ဦးသိန်းလွင်တဲ့ဆယ်အိမ်မှုဦးခိုးတန်းအုတ်ကြီးဝနကုန်းရွာရွာမနေတဲ့ဦးသိန်းစံเนาะစစ်သားစုဆောင်မှုတဲ့စည်ရင်းနေတဲ့အတင်းလိုက်ကောက်ခံနေပါတယ်တဲ့เนาะကျွန်တော်ခုနာမည်လေးကျွန်တော်ပြန်ဖတ်ပြပါမယ်လဲခုမျိုးနဲ့ဝနကုန်းရွာကเนาะရက်ွက်ရမီရပါဦးသိန်းလွင်ပြီးတော့ယာအိမ်မှုเนาะဦးဖိုးတန်းเนาะနောက်တစ်ခါဦးသိန်းစံတို့เนาะနည်းနည်းလေးစည်ရင်းလိုက်ပါเนาะနည်းနည်းလေးစည်ရင်းလိုက်ပါပဲကျွန်တော်ပြောချင်ပါတယ်အခုကကျွန်တော်တို့အဲလာပြီးတော့ဒီလိုမျိုးဟိုပြည်သူကိုစားပေါ့ကျွန်တော်တို့ကဒါပြောပြတယ်ပြောပြတာနည်းနည်းကြော်ွားတဲ့ဟာများရှိရင်ကျွန်တော်နားလည်ပြီးပါနားလည်ပြီးပါဟုတ်နောက်ကျွန်တော်မင်္ဂလာတော်မြို့နယ်ကုန်းတလဘောင်ကြီးပါအုပ်စုတဲ့ယာယင်မှုခုနဖတ်ပြီးပါပြီအဲ့ဒါလားခုနဖတ်ပြီးပါကုန်းတလဘောင်နောက်ပြီးတော့ကျွန်တော်ဗဟန်းလာဝကဝန်ထမ်းတွေတဲ့စစ်မှုထမ်းမှုအတွက်စည်ရင်းတွေကိုရက်ွက်ထဲမှာအသေးအတန်ကောက်နေတယ်အဲ့တော့လာဝကအများတို့တခါကျလဲမှတ်ဖို့နေမလုံးလဲတနက်လေးပဲခင်ဗျားတို့ကင်ကြည့်ပါအော်ကျွန်တော်မအူမင်မြို့နယ်တဲ့နော်ဘုံဝင်မြို့နယ်တဲ့အုပ်စုကြီးကနော်နော်လို့ကျွန်တော်ဒီဥစ္စာဖောက်နေရလဲမဟုတ်တော့အာနာသိမိတဲ့ကတဲ့အခုချိန်ထိတဲ့တအိမ်3000နဲ့ကောက်ခံနေပါတယ်တဲ့ဟုတ်ကဲ့ပါဘုံဝင်မြို့နယ်ကအုပ်ကြီးတွေယာယီမှုတွေနည်းနည်းလေးဆင်ញင်ပေးပါခင်ဗျားတို့ဘာလဲဟိုကျွန်တော်ခစ်ပြက်နေပါတယ်ဆိုတော့မှပဲခင်ဗျားတို့ကအဲ့လိုမျိုးခင်ဗျားတို့ကောင်းစားရေးတွေရှောက်လုံနေတာလားခင်ဗျားတို့အာနာကိုအလွဲသုံးစားမလုံးနဲ့ခင်ဗျားတို့ဘာတပတ်နည်းနည်းဒီကောနည်းနည်းများပါ යි အင်းမြင်းကြံမြို့အမှတ်5ရပ်ကွက်ကတဲ့အုတ်ကြီးဇော်မင်းတန်းလင်မယားမြင်းကြံမြို့အမှတ်5ရပ်ကွက်ကအုတ်ကြီးဇော်မင်းတန်းလင်မယားနော်မြင်းကြံလူတွေရှိရင်လည်းပြောပြပေးပါဦးနော်ဇော်မင်းတန်းလင်မယားစစ်မှုထမ်းမပါအောင်တဲ့ကျွန်တော်မြန်မာငွေ25သိန်းကျပ်ကောက်တယ်တဲ့ကြက်မှတ်ရိုင်းလားစမှုတန်းကြီး25သိန်းကျပ်ကောက်တယ်တဲ့။နောက်ပြီးတော့ကျွန်တော်အမှတ်18ရာယီမှုတဲ့။သိန်းလွင်စီကစမှုတန်းစရင်ကောက်ပေးတာတဲ့။အပတ်စဉ်တယောက်ကို3သိန်းပေးရတယ်တဲ့။အမှတ်နဲ့အုပ်ကြီးမောင်ထွန်းတဲ့။ကျွန်တော်တို့စားဖို့တောက်ဖို့စရင်အစမှုတန်းဖို့စားဖို့တောက်ဖို့အတွက်ကိုရောပြီးတော့စရင်ကောက်နေတယ်ဗျာ။အဲ့လိုတော့မလုပ်နဲ့လူတယောက်25သိန်းဆို။အခင်ဗျားတို့ခစ်ပြတ်တည်းလား။အော်ကျွန်တော်တို့အောင်ဆန်းနဲ့စင်ကူရက်ွက်ကတဲ့လူကြီးဦးမျိုးနိုင်နဲ့တဲ့ဥက္ကဋ္ဌဦးထွန်းလင်းနဲ့စစ်မှုထမ်းမှုတဲ့လိုက်လံပြီးတော့တဲ့စုဆောင်နေပါတယ်တဲ့เนาะအခုကျွန်တော်တို့ပြောချင်ပါတယ်အောင်ဆန်းရက်ွက်ကဦးမျိုးနိုင်နဲ့ဥက္ကဋ္ဌဦးထွန်းလင်းတို့
ခမရိုဒါလေးတွေရတဲ့ရက်ပြပါဗျာခမရိုသားသမီးချင်းကိုချင်းစာပါလို့ပဲခမရိုပြောနေပါလေတခုကျွန်တော်ပြောနေတယ်မှာခုနကကျွန်တော်ကိုပေါ့စီပြောသူလိုမျိုးပဲအဲကျွန်တော်တို့ဟိုတောင်းတောင်းလေးကျွန်တော်တို့ဒီ PDF တွေဘာတွေကိုကျွန်တော်စောင့်နေနေဗျာခမရိုတွေ့တယ်မလားတွေ့တယ်နေမပြောသေးဘူးမပြင်းမလိုက်ဗျာဟောပြင်းမလိုက်ချပလိုက်နော်ချပလိုက်ကင်မလိုက်ရက်ကုန်တယ်မှာသူတို့ကတယောက်သေးဗျာကျွန်တော်တို့ကအများကြီးရက်ကုန်တယ်မှာတလန်းမှာဆိုဘယ်နှယောက်ရှိမလဲအများကြီးပဲနော်တော့အုပ်ချုပ်ရေးမှူးဆိုရက်ွက်တယ်မှာခန့်လာတာအဲရက်ွက်တဲ့လူတွေမအားလို့အဲ့ကောင်ခန့်လာတာအဲ့ဒီအုပ်ချုပ်ရေးမှူးလုပ်ရမယ့်အလုပ်တွေကိုရက်ွက်တဲ့လူတွေအလုပ်မအားအောင်အဲ့ကောင်မင်းသွားလုပ်လိုက်ဆိုပြီးတော့ခန့်လာတာအဲ့တော့ဒီကောင်ကရက်ွက်အကျိုးပြုရမှာလေအခုကရက်ွက်အကျိုးမဲ့အောင်လုပ်တာဒီကောင်ဒီပုံစံအဲ့တော့တခါကျရင်ဘယ်သူမှမဆောက်တော့ကိုကကိုနီးကိုရနဲ့အခွင့်အရေးပြင်းမလိုက်ဟုတ်ကဲ့ပါမန္တလေးတဲ့ချမ်းမြတာစီမြို့နယ်တဲ့နော်တန်ပေါ်ဝီရက်ွက်တဲ့အုတ်ကြီးတဲ့เนาะတန်းအုတ်ကြီးတဲ့ရာအိမ်မူအောင်ကြီးနေတဲ့ချက်ကြီးခေါ်တဲ့ကြော်ကြော်တို့เนาะကြော်ကြော်ဦးတို့တဲ့အဲ့စင်းတိုင်ရင်တဲ့တယောက်ကိုတဲ့တထောင်ချက်ပေးနေရပါတယ်တဲ့စစ်သားစုဆောင်မှုလေတဲ့လိုက်လံပြီးတော့ကောက်ခံနေပါတယ်တဲ့ဟုတ်ကဲ့ပါကျွန်တော်တို့ပြောချင်ပါတယ်မန္တလေးမြို့နယ်ချမ်းမြတာစီမြို့နယ်ကအုတ်ကြီးเนาะရာအိမ်မူကြက်ကြီးခေါ်အောင်ကြက်ကြီးခေါ်ကြွကြော်ဦးเนาะနောက်တစ်ခါအောင်ကြီးเนาะယာယီမူအောင်ကြီးတို့မင်းတို့လည်းနည်းနည်းပါးပါးမင်းတို့လည်းစင်ကြင်ကြပါเนาะမန္တလေးဆိုတာတမိုင်းကားခဲ့တယ်เนาะမင်းတို့ကြောင့်တမိုင်းကိုအစွန်းထိမခံပါနဲ့เนาะမင်းတို့ကိုထမင်းကိုစားပြီးတော့ကြီးတော်တော်ကမင်းတို့မကြောက်ပါနဲ့လို့ပဲပြောခြင်းပါတယ ဟုတ်ကဲ့ပါကျွန်တော်တို့เนาะစစ်မှုထမ်းမှုစစ်သားစုဆောင်မှုဆိုတာဟမ်เนาะအခုလုံနေကြတဲ့လူတွေကဘယ်လူနဲ့တိုက်ဖို့လဲကျွန်တော်တို့ခုလောက်ပြောကြည့်ပါလေဘယ်လူနဲ့မှတိုက်မှာမဟုတ်ကို့လူအချင်းချင်းကို့တိုင်းရင်းသားအချင်းချင်းเนาะကို့သွေးသားအချင်းချင်းတိုက်နေရတဲ့တိုက်ပွဲကြီးဖြစ်တယ်ကျွန်တော်တို့ကအခုကဘာဖြစ်လဲဆိုတော့အိမ်ချက်ချင်းအိုးမဲတုတ်ပြီးခုတ်ခံနေရတဲ့ဘဝမျိုးကျွန်တော်တို့ရောက်နေပါတယ်ကျွန်တော်တို့ဒီတွေကတိပမှာရှိတဲ့နော်ကျွန်တော်တို့တိုင်းသမားကကျွန်တော်တို့ကိုလာရောက်ပြီးကျူးကျော်တယ်ဆိုရင်ကျွန်တော်တို့အသက်ကြီးနေပြီကျွန်တော်တို့ရှေ့ဆုံးကနေကျွန်တော်တို့တိုက်ပေးပါမယ်အခုစားပြပရန်ကိုကျွန်တော်တို့ကနေပြီးတော့ကာကွယ်ရမယ်အစားပြည်တွင်းမှာရှိတဲ့ကိုယ့်လူမျိုးအချင်းချင်းကျွန်တော်တို့ကတိုက်နေရတယ်ကျွန်တော်တို့မြန်မာနိုင်ငံလွတ်လပ်ရေးရတာ290ကျော်ပြီသူ့ဂျွန်ဘွားကလွတ်မြောက်ခဲ့တာလည်း290ကျော်ပြီအခုကျွန်တော်တို့ပြန်တိုက်နေရတာကိုယ့်ဂျွန်ဘွားကိုပြန်တိုက်နေရတာနည်းနည်းပါးပါးအုံနောက်လေးတုံးပါတော့ကိုကြုံဘောကျွန်တော်ပြန်တိုက်နေရကိုစစ်သားစုဆောင်တာကဟိုသူများတိုက်ပြီနဲ့တိုက်မှာမဟုတ်ဘူးကိုလူမျိုးချင်းချင်းပြန်တိုက်ခုနကဗာလေအင်ဂျင်ချင်းအိုးမဲတုတ်ပြီးပေးခွတ်တာအဲ့ဒီအိုးမဲတုတ်တာကအိုးမဲတုတ်ပေးတာတခြားမဟုတ်ဘူးတော့ဒီအင်ဂျက်ကပဲအိုးမဲပြန်တုတ်တာအခုကအင်ဂျက်အဲ့အင်ဂျက်ဒုက္ခပေးနေတာဟိုနောက်ပြီးကျွန်တော်တို့ရဲ့ဟိုလိုက်ကိုပေါ့နော်လိုက်ထဲမှာအဲခွေးမောင်းပွဲတွေရောကြီးကောင်းကောင်းနဲ့ကြည်နေကြတဲ့လူတွေအခုကျွန်တော်တို့ခွေးမောင်းဖို့ကျွန်တော်တို့အချိန်ကျွန်တော်တို့ရောက်နေပါပြီကျွန်တော်တို့ခွေးတွေကိုကျွန်တော်တို့ကလည်းတတ်မုံတီးပြီးကျွန်တော်တို့မောင်းထုတ်ရပါမယ်နော်အဲ့တော့အခုဒီလိုက်ထဲမှာလည်းမလဲဟိုရပ်ပြင်းနေကြတယ်ပြန်ပြင်းနေကြတယ်ဟုတ်အဲ့လိုမျိုးကြောင့်အဲ့ခွေးမောင်းရင်းနဲ့ခွေးဘက်ကဝေခေါင်တော့ကောင်းပဲတုတ်လိုက်ဟုတ်တယ်ကျွန်တော်တို့ကဟိုဒီအချိန်မှာကျွန်တော်တို့ကခွေးဟောင်တိုင်းတာကျွန်တော်တို့ထားကြည့်ကျွန်တော်တို့အေးရင်ပြက်တယ်ပေါ့နော်အော်ကျွန်တော်ဒါနည်းနည်းယူစနာဥယျာဉ်မြို့တော်တဲ့ YPT ကျွန်တော်တို့23 130ကာဝင်ပတ်လေတဲ့ကျူးကျော်အေးရ150ခတ်မှမိသားစုအလုံး94ရက်ွက်ရုံတို့လာရမြည်တယ်ရက်ွက်ပါကမနဲ့ပြန်အိမ်ကြီးဖြတ်မြည်တယ်ကဲဘလောက်မှတ်ရိုင်းလဲပုံနဲ့ခင်မောင်စင်အုတ်ကြီးဟာနော်ခင်မောင်စင်အုတ်ကြီးတယ်နောက်ပြီးတော့ဒီမှာကျူးအိမ်တိုင်းစစ်လက်မှတ်ထိုးကိုင်းသူမှာတဲ့အပိုင်မူတိန်ဆိုးတဲ့ရွှေထိုက်မွေးငါးဆိုင်မှာနော်ရွှေထိုက်ရေနောက်ဆိုရင်အဲတိန်ဆိုးအတွက်ပဲမွေးငါးလုတ်ပေးလိုက်တော့နော်ကျွန်တော်တို့ဟိုကျူးတွေဆိုတာလေသူတို့မှာ
နေစရာအိမ်မရှိလို့ကျွန်တော်တို့လက်လက်နေတဲ့မြေလေးတွေကိုသူတို့ကနေပြီးတော့အိမ်လေးစောက်ပြီးတော့သူတို့ကြောတနေရာသာအိမ်ဆက်ဖို့သူတို့ဒါလေးသူတို့နေရတာပါသူတို့ဘက်ကဟိုကျွန်တော်တို့ကနေပြီးလိုက်ပြီးကျွန်တော်တို့ပြောနေတာမဟုတ်ပါဘူးအာတခုကျွန်တော်တို့ပြောနေတယ်ဆိုတဲ့ဥစ္စာကသူတို့ကိုအနိုင်မချင်ပါနဲ့အားနေသူကိုဖိအားတွေမပေးကြပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာနော်ဘူဒူဇာနဲ့တခုကလုံးမာလို့လာဖြတ်မာလို့ပေါ့ခွဲမလုပ်ပါနဲ့ဗျာနော်ဒီချိန်မှာဟောဒီပါဟော sorry ပြောက်ไว้အာကျွန်တော်ဒီမှာရန်ကုန်တိုင်းထိုင်းနေပင်မာလဲတဲ့အုတ်ကြီးတွေတဲ့ဂျာရင်မူးတွေတဲ့နော်ဟောနောက်ပြီးတော့တထုံဘက်မှာလေတခုကိုတဲ့3000កောက်ខាននេះပါတယ်အဖကြီးတဲ့ပြောပေးပါဦးနော်ဟုတ်ကဲ့ပါရန်ကုန်တိုင်းထိုင်းနေပင်မြို့နယ်ကအုတ်ကြီးတွေဂျာရင်မူးတွေနည်းနည်းလေးသတိထားပါဗျာဒီချိန်မှာခမားတို့ဗျာခမားတို့မှုတ်လို့ခမားတို့တောင်းရက်တယ်ဗျာခမားတို့3000နေရောအဲချင်းလာတိုင်း2000နေရော3000နေရောခမားတို့မှုတ်လို့တောင်းရက်တယ်ဗျာဒီချိန်မှာဘလောက်ထိရှာစားခက်နေလဲခစ်ပြက်ကြီးထဲမှာရောက်နေတာနော်ခမားတို့ခမားတို့ကနော်ဘဒူးတေးငတိမိုင်ပြီးရောဖြစ်နေတယ်ခမားတို့နည်းနည်းသတိထားအောင်အပြုတော့ကျွန်တော်တို့ပါလဲဖြူးတဲ့ဖြူးမြို့ဘောဘက်ချန်ရက်ွက်အုတ်ကြီးတဲ့အောင်ကျော်ဦးကိုပြောလိုက်ပါတဲ့အောင်ကျော်ဦးကိုပြောလိုက်ပါသမင်းဘွားကိုစားတာငါဒီမှာတွန်တင်းမြို့နယ်တဲ့လက်ပံကွင်းအုပ်စုတဲ့ကံလာကြီးရွာအုပ်ကြီးတိုးတိုးတဲ့နော်စစ်သားစုဆောင်မှုလုပ်နေပါတယ်တဲ့နော်တွန်တင်းမြို့နယ်နော်လက်ပံကွင်းအုပ်စုတဲ့ကံလာကြီးရွာကအုပ်ကြီးတိုးတိုးစစ်သားစုဆောင်မှုလုပ်နေပါတယ်မင်းတို့မလုပ်ပါနဲ့ကွာမင်းတို့ဘာလို့လဲဆိုတော့မင်းတို့ကတခင်အားရကျွန်ဘာဝမင်းတို့လုံနေကြတယ်ကောက်ရိုးပုံနေမင်းတို့ကစောင့်နေကြတယ်အဲ့ကောက်ရိုးပုံကြီးမီးလောင်ဝိုင်းမင်းတို့ကပါဝါလိမ့်မယ်နော်အဲ့ဒါလေးပဲပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်တီမြုပ်မတ်တောက်ရွာတဲ့မတ်တောက်မတ်တောက်အဲမတ်တောက်ရွာတဲ့ကျွန်တော်တို့စေမှုရိုင်မှုတဲ့ကိုလွင်နဲ့အောက်ကိုလက်ဘောင်ချာဆုပ်ဖို့ပြောပေးပါတဲ့ကဲကိုလွင်နဲ့အောက်ကိုလက်တီမြုပ်ကိုလွင်ပါနော်မတ်တောက်ကြီးရွာစေမှုရိုင်မှုတွေเนาะကိုလွင်နဲ့အောက်ကိုလဲကဲခလားတို့တော့ရက်ွက်ရက်ွက်ကိုရွာကိုပေါင်ချာဆုပ်ချင်နေပြီအဲ့တော့အနေထိုင်လေးနည်းနည်းပြင်ကျွန်တော်တို့ကဒီကတော့ပြောပေးမယ်ဒါမဲ့တခုရှိတယ်ကျွန်တော်တို့မဆဲနဲ့ကျွန်တော်တို့ပြန်မဆဲဘူးเนาะအပြင်မှာတွေ့ဆောက်ခွက်ရိုက်ပါအဲ့ကျွန်တော်မပြောရင်မပြောဘူးကျွန်တော်တို့ပြန်မဆဲဘူးရန်ကုန်မြို့တဲ့တောင်ကလာပါမျိုးနဲ့တဲ့ငွေတောင်စားတောက်ဆိုင်ကိုလဲတဲ့ပြောပြပါအောင်နဲ့ UG ကလေးတယောက်ကိုတဲ့ရိုက်တက်လိုက်တာတဲ့အမှတ်ရနေသေးပါဗျာနော်ဟုတ်ကဲ့ပါတောင်ကလာပါမျိုးနဲ့ရန်ကုန်တိုင်းတောင်ကလာပါမျိုးနဲ့ငွေတောင်စားတောက်ဆိုင်နော်ငွေတောင်စားတောက်ဆိုင်ကကျွန်တော်တို့အသေးသေးမှာယနေ့ချိန်ထိကျွန်တော်တို့မမေ့သေးပါဘူးခင်ဗျားဘာတွေလုပ်ခဲ့လဲဆိုတာကျွန်တော်ယနေ့ချိန်ထိကျွန်တော်အမှတ်ရနေသေးပါနော်အခုဒီထဲမှာကြော်ညာပေးလိုက်လို့ပါတဲ့အုတ်ကြီးတွေ၊ရိုင်မှုတွေ၊ဆယ်မှုတွေ။ကဲအဲ့တော့သတိလေးနဲ့တာနေကြ။နော်။ဒါခင်ဗျားတို့ပြုတဲ့ဟိုပဲ့တင်တာတော့ခင်ဗျားတို့ထံပြန်လာပါပဲ။ပြီးတော့မန္တလေးကပုံငုံရက်ွက်34 82ဒေါက်နော်။ပါလေ။ဒါပါ။ပါ။ဘက်ထရီဆိုင်ဘက်ထရီဆိုင်ကားတဲ့ဒေါကီယင်မားတဲ့လင်းငယ်အားတဲ့ဟောတာကြီးရတော့ကျွန်တော်လည်းဖတ်ကြည့်ဦးဗျာနော်ကီယင်မားတဲ့လင်မယားအားတဲ့စစ်ကောင်စီနဲ့တဲ့ပူပေါင်းပြီးတော့တဲ့သူတို့လင်မယားနဲ့အောင်နော်ကလမကဒေါဒေါကီယင်မားလေမရတယ်เนาะစစ်ပေါင်းစီနဲ့ပူပေါင်းပြီးတော့တဲ့လူငယ်တွေကောက်ခံနေပါတယ်တဲ့ဟုတ်ကဲ့ပါเนาะနည်းနည်းပါးပါးစီငင်လိုက်ပါเนาะပုံလကုန်းရက်ခွက်ကเนาะဒေါကီမဟောခဏလေးကျွန်တော်တို့အခုပြောတဲ့အချိန်ပါပဲကျွန်တော်တို့ရန်ကုန်မှာအခုပဲအုံးကလေးကျွန်တော်နေရာတော့မသိသေးဘူးပေါ့เนาะဟုတ်ကဲ့ပါကျွန်တော်တို့အခုပဲအုံးကလေးဖြစ်သွားပြီကျွန်တော်ပြောလို့မရဘူးကျွန်တော်ဟိုတိတာတော့သိပါတယ်ကျွန်တော်ပြောလို့ဟိုအဲ့တော့မဟုတ်ဘူးဟိုတစ်ခါကျရင် PDF တွေကြတော့အခုထားလိုက်ပါတော့ဒီနဲ့အထီးကားကြတဲ့ကောင်တို့ပြင်းတယ်ရှင်ပါတော်တော်ပပွားလေးကြောရက်ကွက်ကိုအောင်ပြင်းမလိုက်ဟုတ်တယ်မဆောင်လေဟုတ်တယ်ဟုတ်တယ်ပြီးတော့အောင်ဆန်းနဲ့နော်စင့်ငူရက်ကွက်ကားတဲ့နော်လူကြီးမျိုးနိုင်နဲ့ဥက္ကဋ္ဌထွန်းလင်းနဲ့စစ်မှုထမ်းမှုရာတဲ့
အတင်းလိုက်လံပြီးတော့ပြားပေးပြီးတော့ဆွဲနေပါလေတဲ့နော်အောင်ဆန်းရက်ကွက်အောင်ဆန်းစင်ကူရက်ကွက်ကနော်အင်းစိန်အောင်ဆန်းပေါ့နော်စင်ကူရက်ကွက်ကတဲ့လူကြီးနော်မျိုးနိုင်တဲ့ဥက္ကဋ္ဌနော်အုပ်ကြီးပေါ့နော်ထွန်းလင်နည်းနည်းလေးမင်းတို့စင်ညင်လိုက်ကြပါဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ